န္ဓာဝကသံယုတ်နာတုံမာကတုတ်တံစာရှိသည်တို့ကိုအခြေခံပြီးတော့မပိုင်တာတွေနဲ့မလောင်ကျွမ်းပါနဲ့ဆိုတဲ့တရားဒေသနာဖြစ်ပါတယ်။အခါတစ်ပါးမှာမြတ်စွာဘုရားရှင်ကိုတော်မြတ်သည်တာဝတိပြည်ဇေတဝန်ကျောင်းမှာတရင်သုံးနေတော်မူတယ်။အဲ့ဒီခါမှာတနေ့မှာယဟန်တွေကိုစီဝေးစေပြီးတော့ချစ်သားယဟန်တို့တင်တို့ဤဥစ္စာမဟုတ်သောတရားကိုပယ်ကြကုန်လော့ထိုတရားကိုပယ်သည်ရှိသောတင်တို့အားစီဝါခြင်းကချမ်းသာခြင်းကဖြစ်လက်တံချစ်သားယဟန်တို့တင်တို့ဤဥစ္စာမဟုတ်သောတရားကအဘယ်နည်းယဟန်တို့ယုတ်သည်တင်တို့ဤဥစ္စာမဟုတ်ဘူးထိုယုတ်ကိုပယ်ကြကုန်လော့ထိုယုတ်၌ဖြစ်သောစန္ဒရာဂကိုပယ်ကြကုန်လော့ယုတ်ကိုပယ်သည်ရှိသောတင်တို့အားစီးပွားခြင်းကချမ်းသာခြင်းကဖြစ်လက်တံဝေဒနာသည်တင်တို့၏ဥစ္စာမဟုတ်ဘူးထိုဝေဒနာကိုပယ်ကြကုန်လော့ထိုဝေဒနာ၌ဖြစ်သောစန္ဒရာဂကိုပယ်ကြကုန်လော့ထိုဝေဒနာကိုပယ်သည်ရှိသောတင်တို့အားစီးပွားခြင်းကချမ်းသာခြင်းကဖြစ်လက်တံတင်ညာသည်တင်တို့၏ဥစ္စာမဟုတ်ပေထိုတင်ညာကိုပယ်ကြကုန်လော့တင်ညာနှင့်ပတ်သက်ပြီးစန္ဒရာဂကိုပယ်ကြကုန်လော့ထိုတင်ညာကိုပယ်သည်ရှိသောတင်တို့အားစီဝါခြင်းကချမ်းသာခြင်းကဖြစ်လက်တံစေစောမှုသင်္ခါရတို့သည်တင်တို့၏ဥစ္စာမဟုတ်ကုန်ထိုသင်္ခါရတို့ကိုပယ်ကြကုန်လော့သင်္ခါရတို့နှင့်ပတ်သက်ပြီးဖြစ်ပေါ်လာမဲ့စန္ဒရာဂကိုပယ်ကြကုန်လော့ထိုသင်္ခါရတို့ကိုပယ်သည်ရှိသောတင်တို့အားစီးပွားခြင်းကချမ်းသာခြင်းကဖြစ်ကုန်လက်တံတိစိတ်ဝိညာဉ်သည်တင်တို့၏ဥစ္စာမဟုတ်ထိုဝိညာဉ်ကိုပယ်ကြကုန်လော့ထိုဝိညာဉ်နှင့်ပတ်သက်ပြီးဖြစ်ပေါ်လာမဲ့စန္ဒရာဂကိုပယ်ကြကုန်လော့ထိုဝိညာဉ်ကိုပယ်သည်ရှိသောတင်တို့အားစီးပွားခြင်းကချမ်းသာခြင်းကဖြစ်လက်တံလို့ဘုရားရှင်မိန့်ကြားတော်မူလိုက်တယ်အဲ့ဒီနောက်မှာမြတ်စွာဘုရားရှင်ကခြေသားယဟန်တို့ဥပမာအားဖြင့်တော့ကဤဇေတဝန်ကျောင်း၌မြတ်ထင်းတိခတ်တရွက်တွေကိုလူအပေါင်းကယူဆောင်လျင်ဖြစ်စေအဲ့ဒီလိုယူဆောင်ပြီးတော့မီးရှို့လျင်ဖြစ်စေသို့မဟုတ်အဲ့ဒီမြတ်ထင်းတိခတ်တရွက်တွေကိုအလိုရှိတိုင်းပြုလျင်ဖြစ်စေငါတို့ကိုလူအပေါင်းသည်ယူဆောင်၏ဟူ၍၎င်းငါတို့ကိုလူအပေါင်းသည်မီးရှို့၏ဟူ၍၎င်းငါတို့ကိုလူအပေါင်းသည်အလိုရှိတိုင်းပြု၏ဟူ၍၎င်းသင်တို့အားဤသို့သောအထင်သည်ဖြစ်ရသလောလို့မြတ်စွာဘုရားမေးတော်မူတဲ့အခါမှာမဖြစ်ရပါအရှင်ဘုရားအဘယ်ကြောင့်ဆိုတော့ဤအရာသည်အကျွန်ုပ်တို့၏ကိုယ်လည်းမဟုတ်ပါဘူးဤအရာသည်အကျွန်ုပ်တို့၏ကိုယ်ပိုင်ဥစ္စာလည်းမဟုတ်ပါဘူးလို့ပြန်လျှောက်ကြတယ်ဒီတော့ဘုရားရှင်ကချစ်သားယဟန်တို့ဤအတူပဲရုပ်သည်တင်တို့၏ဥစ္စာမဟုတ်ဘူးတင်တို့ရဲ့ကိုယ်ပိုင်ဥစ္စာမဟုတ်ဘူးထိုရုပ်ကိုပယ်ကြကုန်လော့ရုပ်ကိုပယ်သည်ရှိသောတင်တို့အားစီးပွားခြင်းကချမ်းသာခြင်းကဖြစ်လိမ့်မယ်ဝေဒနာသည်တင်တို့၏ဥစ္စာမဟုတ်ဘူးတင်တို့ရဲ့ကိုယ်လည်းမဟုတ်ဘူးကိုယ်ပိုင်ဥစ္စာလည်းမဟုတ်ဘူးဒါကြောင့်မလို့ဝေဒနာကိုပယ်ကြကုန်လော့ဝေဒနာကိုပယ်သည်ရှိသောတင်တို့အားစီးပွားခြင်းကချမ်းသာခြင်းကဖြစ်လိမ့်မယ်တင်ညာသည်တင်တို့ရဲ့ဥစ္စာမဟုတ်ဘူးတင်တို့ရဲ့ကိုယ်လည်းမဟုတ်ဘူးတင်တို့ကိုယ်ပိုင်ဥစ္စာမဟုတ်ဘူးဒါကြောင့်တင်ညာကိုပယ်စွန့်ကြကုန်လော့တင်ညာကိုပယ်စွန့်မယ်ဆိုရင်တင်တို့မှာများစွာသောအကျိုးစီးပွားတွေဖြစ်လိမ့်မယ်သင်္ခါရတို့သည်တင်တို့ရဲ့ဥစ္စာမဟုတ်ဘူးဒါကြောင့်ပယ်ကြကုန်လော့ဝိညာဉ်သည်တင်တို့၏ဥစ္စာမဟုတ်ဘူးဒါကြောင့်ပယ်ကြကုန်လော့အဲ့ဒီလိုပယ်နိုင်တဲ့အခါတင်တို့အားစီးပွားခြင်းကချမ်းသာခြင်းကဖြစ်လိမ့်မယ်လို့ဘုရားရှင်ကိုယ်တော်မြတ်မိန့်ကြားတော်မူလိုက်တယ်လောကမှာကဒီခန္ဓာ၅ပါးအစုကိုပဲပုဂ္ဂိုလ်တ attva ယောက်ျားမိန်းမလို့သမုတ်ပြီးတော့ပြည့်ညတ်ပြီးတော့ခေါ်ဝေါ်ပြောဆိုထိတွေ့ခံစားနေကြတာမြတ်စွာဘုရားဥပမာပြတဲ့အတိုင်းပဲကျောင်းဝင်းအတွင်းမှာရှိတဲ့မြက်တွေထင်းတွေသိရွက်တွေကိုတပါးသောသူတွေယူပြီးတော့လှုပ်ချင်တယ်လို့လှုပ်ကိုဘလို့မှမခံစားရသလိုပဲဘာကြောင့်မခံစားရသလဲဆိုတော့ကိုမပိုင်တာကို
ကိုမပိုင်တဲ့အရာကိုသူတို့ဘာတွေဘလို့ပဲလှုပ်ကိုမှဘာမှမခံစားရဘူးဒီအတိုင်းပဲဒီခန္ဓာ၅ပါးဆိုတဲ့သဘောတရားမောင်လှလို့သမုတ်ထားပေမဲ့သေးသေးချာချာကြည့်လိုက်တော့ပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်၄ပါးကိုပဲသွားတွေ့မှာဒါကြောင့်ရုပ်တတ်တတ်ပဲအဲ့ဒီဓာတ်၄ပါးတို့ကလည်းတည်မြဲသလားလို့ကြည့်တော့တခုမှမတည်မြဲဘူးခဏဖြစ်ပြီးခဏပြတ်နေကြတာဖောက်ပြန်နေကြတာဖောက်ပြန်နေတဲ့အဲ့ဒီရုပ်တရားတွေကိုငါလို့ထောက်ပြလို့တော့မရဘူးစံပင်တတ်တတ်မွေးညင်းတတ်တတ်ခြေသက်လက်သက်တွေတတ်တတ်သွားတွေတတ်တတ်အရည်တူအရည်ပါးတွေတတ်တတ်စုပုံပလိုက်တဲ့အခါမှာလိုချင်မှုတွေကုန်သွားလိမ့်မယ်ကိုမပိုင်ကိုမဆိုင်တာကိုတည်တည်ချာချာမြင်လိမ့်မယ်ခက်မှကျန်သဘောရှိတဲ့ပထဝီဓာတ်တာဖြစ်တယ်ဆိုတာကိုတွေ့သွားတဲ့အခါငါပိုင်တယ်လို့မမြင်တော့ဘူးတဲချေတလိပ်ပြီးသွေးချွေးဆိုတဲ့အရာတွေကိုတွေ့ရတဲ့အခါလဲဒါတွေပဲရှိတာဒီအာဘောဓဟာပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးအမြဲတမ်းသဘောတရားတွေသာဖြစ်တယ်ခဏဖြစ်ပြီးတော့ခဏပြတ်ကြတာငါလို့ထောက်ပြစရာနေရာတော့မရှိဘူးအမြဲတမ်းသူတို့တွေကပြောင်းလဲဖောက်ပြန်နေကြတယ်အဲ့ဒီလိုဖောက်ပြန်နေတဲ့တရားတွေဖြစ်တဲ့အတွက်ကြောင့်ကိုမပိုင်တာသိကြတယ်ဒီလိုနဲ့ခန္ဓာကိုယ်တွင်းမှာရှိသောလေခန္ဓာကိုယ်တွင်းမှာရှိသောအပူငွေ့အဲ့ဒီလေဓာတ်ဆိုတဲ့ဝါယောဓာတ်ယုတ်တရားအပူဆိုတဲ့တေဇောဓာတ်ယုတ်တရားဒါပဲရှိတာပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဒီလိုကြကြနာနာမြင်လိုက်တော့ယုတ်ဟာငါမပိုင်တာပါလားလို့သွားတွေးမယ်ကိုယ်ပိုင်ကိုယ်ဆိုင်မဟုတ်တော့ဒီယုတ်တရားတွေဖောက်ပြန်သွားတဲ့အခါမှာဘယ်လိုမှမခံစားရတော့ဖောက်ပြန်မဲ့တရားဟာဖောက်ပြန်မှာပဲပြက်မဲ့တရားဟာပြက်မှာပဲလို့ငကိုကလေးကပြက်တဲ့သဘောရှိတဲ့တရားဖြစ်နေတဲ့အတွက်ပြက်မှာပဲငကိုကလေးကဖောက်ပြန်တဲ့သဘောတရားရှိနေတဲ့တရားဖြစ်တဲ့အတွက်ဖောက်ပြန်နေမှာပဲဒါကိုသိတော့ယုတ်တစ်ခုခုဖြစ်သွားလို့ဖောက်ပြန်သွားလို့ဘယ်လိုမှမခံစားရတော့ဘူးဒါကြောင့်လဲဆိုတော့အမြဲတမ်းတရားဆင်ခြင်နေတဲ့အတွက်ကြောင့်ယုတ်ဟာငါမပိုင်ဘူးလို့သိတဲ့အတွက်ဒီယုတ်မှာတတ်မှတ်မှုမဖြစ်တော့ဘူးယုတ်နဲ့ပတ်သက်ပြီးတော့လိုချင်မှုတောင့်တမှုတတ်မှတ်မှုဆိုတဲ့ဆန္ဒရာဂကိုပယ်လိုက်တယ်အဲ့လိုပယ်တော့အဖြစ်ယုတ်ကိုပယ်တယ်လို့ခေါ်တယ်အဲ့ဒီယုတ်ကိုတတ်မှတ်မနေတော့ဘူးယုတ်ကိုတွေ့တာမနေတော့ဘူးဒီယုတ်တရားကိုငါပိုင်ငါဆိုင်အနေနဲ့မဆွဲလန်းတော့ဘူးယုတ်တရားဟာငါဥစ္စာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါအတ္တကောင်ငါအတ္တကောင်မဟုတ်တာသိကြသွားတော့မတတ်မှတ်တော့ဘဲနဲ့တတ်မှတ်မှုကိုပယ်လိုက်နိုင်ပြီရုပ်ကိုလည်းပယ်နိုင်တယ်အဲ့ဒီလိုပယ်နိုင်ပြီဆိုရင်တော့စီးပွားခြင်းကချမ်းသာခြင်းကဖြစ်ပြီးအေးချမ်းပြီးဒီလိုပဲခံစားမှုဝေဒနာဆိုတာကလည်းအကြောင်းရှိလို့ပေါ်လာ၍အာယုံဝတ္ထုယုတ်တွေနဲ့တရားအတွင်းကဝတ္ထုယုတ်များအဲ့လိုမျိုးအာယုံယုတ်ဝတ္ထုယုတ်ဆိုတဲ့သဘောတရားနဲ့ဒါတွေထိတွေ့ပြီးတော့မှပေါ်လာတဲ့တရားတွေဖြစ်တယ်အကြောင်းရှိမှပေါ်လာတဲ့တရားဖြစ်ပြီးတော့ခဏဖြစ်ပြီးခဏပြတ်တာဝေဒနာဆိုတဲ့သဘောတရားဟာကြာကြာတည်တဲ့အရာမဟုတ်ဘူးအခုဒုက္ခဝေဒနာခံစားပေမဲ့တော်တော်ကြာဒုက္ခဝေဒနာခံစားရင်ခံစားတာဒုက္ခဒုက္ခမဟုတ်ပဲဥပေက္ခဖြစ်ခြင်းဖြစ်နေတာဒီတော့ဝေဒနာဆိုတာဖောက်ပြန်တယ်အကြောင်းရှိမှသာပေါ်ပြီးအကြောင်းချုပ်ရင်ချုပ်သွားတာဒီလိုအမှန်တိုင်းသိတော့ဝေဒနာမှာမတက်မှတ်တော့ဘူးမမြဲတဲ့တရားမှန်လည်းသိတယ်ဆင်းရဲတဲ့တရားမှန်လည်းသိတယ်အစိုးမရတဲ့တရားမှန်လည်းသိတဲ့အတွက်ကြောင့်တက်မှတ်မှုမရှိတော့ဘူးသူ့ကိုငါဆွဲနဲ့လည်းမဆွဲတော့ဘူးဝေဒနာတွေဝေဒနာသာဖြစ်တယ်ခံစားမှုတတ်တတ်တာဖြစ်တယ်နံတရားတတ်တတ်တာဖြစ်တယ်လို့ကြာကြာနာနာသိသွားပြီဖြစ်ပေါ်လာပြီးတော့ပျောက်ဆုံးသွားတာကိုလည်းတွေ့လိုက်ရပြီအမြဲတာကိုလည်းမြင်လိုက်ပြီငါလို့ထောက်ပြစရာနေရာတော့မရှိဘူးသူကချုပ်သွားပြီအဲ့ဒီလိုဖြစ်တဲ့အတွက်ကြောင့်မလို့ငါဆွဲနဲ့မဆွဲတော့ဘူးပုဂ္ဂိုလ်ဆွဲနဲ့မဆွဲတော့ဘူးဒါကြောင့်ဒီဝေဒနာရဲ့ပြောင်းလဲဖောက်ပြန်မှုကြောင့်ဘယ်လို့မှမခံစားရတော့ဘူးငါမှမဟုတ်တာငါပိုင်တာမှမဟုတ်တာလို့သိနေနားလေသဘောပေါက်နေတဲ့အတွက်ကြောင့်မလို့ဝေဒနာနဲ့ပတ်သက်ပြီးငါဆွဲပုဂ္ဂိုလ်ဆွဲမဆွဲပဲနဲ့
စိတ်ကကိလေသာကနေလွတ်မြောက်တယ်ဒီတော့စီးပွားခြင်းကချမ်းသာခြင်းကဖြစ်ရတယ်အေးချမ်းခြင်းကဖြစ်ရတယ်အရာဝတ္ထုတွေကိုမှတ်သားနေတယ်တွေ့ကြုံရတဲ့အရာတွေကိုမှတ်သားနေတယ်ဆိုတဲ့သဘောဟာငါလည်းမဟုတ်ဘူးငါမှတ်နေတာလည်းမဟုတ်ဘူးအဲ့ဒီပြင်ပအာယုံယုတ်ဆိုတဲ့အရာတွေနဲ့ဒီကအာယုံခံတဲ့ဝတ္ထုယုတ်ဆိုတဲ့အရာတွေထိတွေ့ပြီးတော့၎င်းဟရိယဝတ္ထုယုတ်ကိုအကြောင်းခံပြီးတော့၎င်းနန္တရားတွေပေါ်လာကြတာအကြောင်းရှိလို့သာပေါ်လာတဲ့မှတ်သားမှုဆိုတဲ့တင်ညာတရားဖြစ်တယ်သူကလည်းအဲ့ဒီအကြောင်းရှိတော့ပဲဖြစ်ပြီးတော့အကြောင်းချုပ်ရင်ချုပ်သွားတာမမြဲသောတရားသာဖြစ်တယ်အဲ့ဒီတင်ညာလေးကတေးသေးချာချာကြည့်ရင်ကုံသွားတာကိုတွေ့မယ်အခုအစင်းကိုမှတ်ပြီးတော့တော်တော်ကြာအတန်ကိုမှတ်တယ်ဒီတော့အစင်းကိုမှတ်တဲ့တင်ညာဟာချုပ်သွားပြီအတန်ကိုမှတ်တဲ့တင်ညာကအသစ်ပေါ်လာတာအခုအတန်ကိုမှတ်နေတဲ့တင်ညာကတော်တော်ကြာအနံ့ကိုမှတ်တယ်အဲ့တော့အတန်ကိုမှတ်တဲ့တင်ညာကုန်သွားပြီအနံ့ကိုမှတ်တဲ့တင်ညာကနောက်အသစ်ဖြစ်တာအသစ်တွေဖြစ်ပြီးတော့အဟောင်းတွေချုပ်ကုန်ကြတာငါမရှိဘူးဒီလိုမျိုးမြင်တော့တင်ညာကိုငါဆွဲနဲ့မဆွဲဘူးငါပိုင်ငါဆိုင်လို့မထင်တော့တဲ့အတွက်ကြောင့်မလို့တင်ညာကြီးပြောင်းလဲဖောက်ပြန်မှုကြောင့်ဘယ်လို့မှမခံစားရတော့ဘူးဒီတင်ညာရဲ့ပြောင်းလဲဖောက်ပြန်မှုတွေကိုတဘာဝပဲလို့တရားရှုနိုင်တဲ့အတွက်ကြောင့်စီးပွားခြင်းချမ်းသာခြင်းကဖြစ်ရတယ်ဒီနေ့အတိုင်းပဲစေစောမှုသဆိုတဲ့သဘောတရားသင်္ခါရတေဘောတရားရှိနေတာကိုဒါဟာနတရားပဲလို့သိနေတယ်တွားခြင်းကိစ္စပြီးအောင်စေစောတယ်ထိုင်ခြင်းကိစ္စပြီးအောင်စေစောတယ်ရက်ခြင်းကိစ္စပြီးအောင်စေစောတယ်လျောင်းခြင်းကိစ္စပြီးအောင်စေစောတယ်တည်ခြင်းကိစ္စပြီးအောင်စေစောတယ်ခံစားခြင်းကိစ္စပြီးအောင်စေစောတယ်အဲ့လိုသူကစေစောမှုလေးတတ်တတ်ပဲဖြစ်ပြီးတော့နန္တရားတတ်တတ်ပဲပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးအကြောင်းရှိလို့ပေါ်လာတော့အကျိုးတရားသာဖြစ်တယ်အကြောင်းချုပ်တော့သူလည်းချုပ်သွားတယ်ဒီလိုဆိုတော့ငါမပိုင်ဘူးဆိုတာကြာကြာနာနာမြင်သွားပြီးတော့သင်္ခါရခန္ဓာပြောင်းလဲပေါက်ပြန်မှုကြောင့်ဘလို့မှမခံစားရတော့ဘူးအေးချမ်းတယ်ဒီလိုပဲဝိညာဏခန္ဓာဆိုတာအစဉ်ရဲ့မျက်စိရဲ့ဆုံလိုက်တော့မြင်သိစိတ်ဖြစ်တော့မှဝိညာဏခန္ဓာပေါ်တာအကြောင်းယုတ်တရားတွေကိုအခြေခံပြီးတော့မှပေါ်ရတဲ့တရားအကြောင်းမရှိဘဲနဲ့မပေါ်ဘူးပြီးတော့လေသူကခဏသိပြီးခဏချုပ်သွားတာနန္တရားတတ္တတာဖြစ်တယ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ခဏမဆဲဖြစ်ပြီးတော့ခဏမဆဲချုပ်သိမှုဆိုတဲ့သဘောတရားထဲမှာငါလို့တောင်ထောက်ပြလို့မရအောင်အခုမြင်တာကိုသိလိုက်တော့ကြာကြားတာကိုသိလိုက်အဲ့တော့မြင်တာကိုသိတဲ့သိစိတ်ကချုပ်သွားပြီကြားတာကိုသိတဲ့သိစိတ်ကအသစ်ပေါ်တာပြီးတော့အနံ့ကိုပြောင်းသိပြန်ပြီအဲ့တော့ကြားတော့အတန်ကိုသိတဲ့သိစိတ်ကချုပ်သွားပြီအနံ့ကိုသိတဲ့သိစိတ်အသစ်ပေါ်လာတာအဲ့တော့အာယုံယူမှုတွေပြောင်းလဲသွားသလောက်သိစိတ်ကလည်းအမျိုးမျိုးပြောင်းလဲသွားပြီးတော့ဖြစ်နေတယ်ဆိုတာကိုမြင်တဲ့အခါငါဆွဲမဆွဲတော့ဝိညာဏခန္ဓာဟာနန္တရားတတ္တတာဖြစ်တယ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးခဏမစဲဖြစ်ပြီးတော့ခဏမစဲချုပ်နေတယ်အကြောင်းကြောင့်ဖြစ်ပြီးအကြောင်းချုပ်ရင်ချုပ်တယ်ဒီလိုကြကြနနာသိတော့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးလိုချင်တာတွေတတ်မှတ်တာတွေမရှိတော့မမြဲတာပဲလို့သိတယ်ဒီခန္ဓာ၅ပါးဟာငါမှမပိုင်တာစေတဝန်အကြောင်းဝင်အတွင်းကမြက်သိရစသည်တို့ကိုယ်ပိုင်မဟုတ်တဲ့အတွက်သူတစ်ပါးတွေဘလို့လှုပ်လှုပ်ကိုယ်မှဘလို့မှမခံစားရသလိုမလောင်ကျွမ်းသလိုပဲခန္ဓာ၅ပါးကငကိုယ်တည်းကိုကငါပိုင်တာမဟုတ်ဘူးလို့အဲ့လိုမြင်တဲ့အတွက်ကြောင့်တစ်ခုခုပြောင်းလဲပေါက်ပြန်သွားလို့လေဘလို့မှမခံစားတော့ဘူးအမြဲခြင်းကိုသာအမြဲတမ်းဆင်ခြင်နေပြီးတော့ညီငွေမှုနဲ့တတ်မှတ်ခြင်းကိုပယ်ပြီးတော့ထိုတတ်မှတ်မှုရာကချုပ်ခြင်းကိုသာမျက်မှောက်ပြုပြီးတော့အမြဲနေနိုင်သွားတယ်အဲ့လိုနဲ့အေးချမ်းရတယ်ဒါကိုပဲစီးပွားခြင်းကချမ်းသာခြင်းကဖြစ်လိမ့်မယ်လို့ဘုရားရှင်ဟောကြားခြင်းဖြစ်တယ်အဲ့တော့ကိုယ်မပိုင်တဲ့ဥစ္စာတွေဆိုတာလောကမှာကိုယ်ရင်းကခန္ဓာတွေရောပြင်ပကခန္ဓာတရားတွေရောကိုယ်ရင်းကအာယတနာတရားတွေကိုပြင်ပကအ
အာရဏတရားတွေကိုကိုယ်ဥစားမဟုတ်ဘူးကိုယ်ပိုင်တာမဟုတ်ဘူးဆိုတာအမြဲတမ်းသိရမယ်အဲ့လိုသိပြီးတော့မှကိုယ့်ရဲ့ပူလောင်မှုတွေကိုပယ်တတ်နိုင်ကြတာငြိမ်းအေးစွာနေနိုင်ကြတာမပိုင်တာတွေကြောင့်မလောင်ကျွမ်းတော့မဟုတ်ရင်တော့လောင်ကျွမ်းနေမှာပဲပိုင်တယ်လို့ထင်ရင်ပိုင်တယ်ထင်သလောက်စိုးရင်လည်းပိုင်ဆိုင်ခြင်းတယ်အဲ့ဒီမှာလောဘတွေရာဂတွေဒေါသတွေမာမာနတွေနဲ့လောင်ကျွမ်းလာတော့တာကိုယ်နဲ့ဘယ်လိုမှမပတ်သက်ဘူးလို့အဲ့ဒီလိုမျိုးခံစားချက်ရှိနေမယ်ဆိုရင်ဒီလိုအမြင်ရှိနေမယ်ဆိုရင်တတ်မှတ်နေစရာလည်းမလိုဘူးမုန်းနေစရာလည်းမလိုဘူးမနာလိုစရာလည်းဘာမှအကြောင်းမရှိဘူးဘာကြောင့်လဲဆိုတော့ခဏဖြစ်ပြီးခဏပြတ်ကြတာအဲ့လိုခဏလေးသာတည်ပြီးခဏလေးပြတ်တဲ့အရာတွေကြောင့်ပဲလောင်ကျွမ်းနေကြတာမတန်ဘူးကိုယ်နှလုံးသားထဲမှာမတည်မြဲတဲ့အရာတွေကြောင့်မပိုင်တဲ့အရာတွေကြောင့်ပဲလောင်ကျွမ်းနေရတာကြားလာပြီပယ်တတ်တင်ပြီဒီတရားတွေကိုပယ်တတ်နိုင်မှလူကျင်မှုတွေတက်မှတ်မှုတွေလောဘတွေဒေါသတွေမာနတွေအဲ့ဒီလိုအရာတွေပယ်တတ်နိုင်တော့မှအေးချမ်းမယ်ဆိုတာသိချိန်တန်ပြီဒါကြောင့်လည်းပဲကိုမပိုင်ဘူးရုပ်ကိုမပိုင်ဘူးခံစားမှုဝေဒနာကိုမပိုင်ဘူးမှတ်သားမှုတင်ညာကိုမပိုင်ဘူးကိုနဲ့ဘာမှမဆိုင်ဘူးစစ်စောမှုသင်္ခါရကိုမပိုင်ဘူးကိုနဲ့ဘာမှမဆိုင်ဘူးတိမှုဝိညာဏကိုမပိုင်ဘူးကိုနဲ့ဘာမှမဆိုင်ဘူးလို့အမြဲတမ်းဆင်ခြင်နိုင်တဲ့ပုဂ္ဂိုလ်တစ်ယောက်ဟာအေးချမ်းတော်တာပဲအဲ့တော့အခါတစ်ပါးမှာလည်းယဟန်တစ်ပါးကမြတ်စွာဘုရားစီမှာတရားတောင်းတယ်အရှင်ဘုရားတောင်းပန်ပါ၏မြတ်စွာဘုရားသည်အကျွန်ုပ်အားအကျဉ်းအားဖြင့်တရားဟောတော်မူပါလောအကျွန်ုပ်သည်မြတ်စွာဘုရား၏ဟောကြားသောတရားတော်ကိုကြားနာရတဲ့အခါတယောက်တည်းစိတ်ငြိမ်ရာကိုကပ်ပြီးတော့မမေ့မလျော့လုံလာပြူပြီးနိဗ္ဗာန်သို့ဆေလွတ်သောစိတ်ရှိသည်ဖြစ်၍နေလိုပါတယ်ဘုရားလို့လျှောက်တယ်ဒီတော့မြတ်စွာဘုရားကจิตယဟန်အကျင့်တရားကိုအာယုံပြု၍ကိန်းဝတ်တယ်အနုတ္တရာကိန်းတယ်ထိုကိန်းဝတ်သောတရားဖြင့်ခေါ်ဝေါ်ပြည့်ညတ်ခြင်းသို့ရောက်တယ်အကျင့်တရားကိုအာယုံပြုပြီးတော့မကိန်းဝတ်ဘူးထိုမကိန်းဝတ်သောတရားဖြင့်ခေါ်ဝေါ်ပြည့်ညတ်ခြင်းသို့မရောက်လို့ဘုရားရှင်ကဟောတော်မူလိုက်တယ်အဲ့လိုအကျဉ်းလေးပဲဟောလိုက်တော့ယဟန်တော်ကမြတ်စွာဘုရားသိပါပြီဘုရားကောင်းသောစကားကိုဆိုတော်မူတတ်သောမြတ်စွာဘုရားတပည့်တော်သိပါပြီဘုရားလို့လျှောက်တယ်ဒီတော့ဘုရားရှင်ကจิตယဟန်သင်သည်ငါအကျဉ်းဟောထားသောတရားရဲ့အကျယ်ဖြစ်သောအနက်ကိုအဘယ်သို့သိတာလဲဒီတော့ယဟန်တော်ကအရှင်ဘုရားရုပ်ကိုအာယုံပြု၍အကိန်းတရားဆိုတဲ့အနုတ္တယအကယ်၍ကိန်းမယ်ဆိုရင်ထိုအနုတ္တယအကိန်းတရားဖြင့်တတ်မှတ်သူပြင်းမာသူတွေးဝေသူဟူ၍ခေါ်ဝေါ်ပြည့်ညတ်ခြင်းသို့ရောက်ပါတယ်ဘုရားဝေဒနာကိုအာယုံပြုပြီးတော့လေအနုတ္တယကိန်းမယ်ဆိုရင်တတ်မှတ်သူပြင်းမာသူတွေးဝေသူဆိုပြီးတော့ခေါ်ဝေါ်ပြည့်ညတ်ခြင်းသို့ရောက်ပါတယ်ဘုရားတင်ညာကိုအာယုံပြုပြီးတော့အနုတ္တယကိလေသာတွေကိန်းမယ်ဆိုရင်လေတတ်မှတ်သူပြင်းမာသူတွေးဝေသူလို့ခေါ်ဝေါ်ပြည့်ညတ်ခြင်းသို့ရောက်ပါတယ်ဘုရားသင်္ခါရတို့ကိုအာယုံပြုပြီးတော့အနုတ္တယကိလေသာတွေကိန်းမယ်ဆိုရင်လေတတ်မှတ်သူပြင်းမာသူတွေးဝေသူဟူ၍ခေါ်ဝေါ်ပြည့်ညတ်ခြင်းသို့ရောက်ပါတယ်ဘုရားတိမှုဝိညာဉ်ကိုအာယုံပြုပြီးအနုတ္တယကိလေသာတွေကိန်းမယ်ဆိုရင်လေတတ်မှတ်သူပြင်းမာသူတွေးဝေသူဆိုပြီးတော့ခေါ်ဝေါ်ပြည့်ညတ်ခြင်းသို့ရောက်ပါတယ်ဘုရားအရှင်ဘုရားရုပ်ကိုအာယုံပြုပြီးတော့အနုတ္တယမကိန်းဘူးဆိုရင်တော့အဲ့ဒီလိုတတ်မှတ်သူပြင်းမာသူတွေးဝေသူလို့ခေါ်ဝေါ်ပြည့်ညတ်ခြင်းတို့မရောက်တော့ပါဘူးဝေဒနာတင်ညာသင်္ခါရဝိညာဏဆိုတဲ့ဒီနာမ်ခန္ဓာတွေမှာလည်းပဲသူတို့ကိုအာယုံပြုပြီးတော့အနုတ္တယကိလေသာမကိန်းပဲနေနိုင်မယ်ဆိုရင်တော့တတ်မှတ်သူပြင်းမာသူတွေးဝေသူဟူ၍ခေါ်ဝေါ်ပြည့်ညတ်ခြင်းတို့မရောက်တော့ပါဘူးဖေဟာမြတ်စွာဘုရားအကျဉ်းဟောထားသောတရားရဲ့အကျယ်အနက်ကိုဘုရားတပည့်တော်ဤကဲ့သို့သိပါတယ်ဘုရားလို့လျှောက်တော့ဘုရားရှင်ကလည်းသာဓုသာဓုကောင်းလေစွာကောင်းလေစွာသင်သည်ငါဘုရားအကျဉ်းဟောတဲ့တရားရဲ့အကျယ်ကိုကောင်းစွာသိပေတယ်လို့ဘုရားရှင်ချီးကျူးတော်မူတယ်အဲ့ဒီတော့တပါးတဲ့စိတ်ဉာဏ်ရာကိုဒီယဟန်လေးလည်းရောက်သွားပြီးတော့မမေ့မလျော့လုံလာပြူပြီးနိဗ္ဗာန်ကိုဆေလွတ်ထားသောစိတ်ရှိပြီးတော့နေတယ်ပြီးတော့
သူတရားအားထုတ်ပြီးတော့ယုံမှာအာယုံယုတ်ကိုအာယုံပြုပြီးအနုတရားမကိန်းအောင်ကျင့်တယ်ဝေဒနာတင်ညာသင်္ခါရဝိညာဏတို့ကိုအာယုံပြုပြီးတော့လဲအနုတရားကိလေသာတွေမကိန်းအောင်သူကျင့်တော့တယ်အဲ့ဒီလိုအာယုံတရားတွေနဲ့ပတ်သက်၍ကိလေသာတွေမဖြစ်စေတော့ဘဲနဲ့ပြင်းပြင်းထန်ထန်အားထုတ်လိုက်တဲ့အခါမှာယဟန်ပေါင်းကိုဝင်ရောက်ယဟန်ပြုကုန်သောအမျိုးသားတို့လိုလားတောင့်တတဲ့အတုမရှိသောအကျင့်မြတ်ရဲ့အဆုံးဖြစ်သောအရတ္တဘုကိုမကြာမီယခုဘဝမှာပင်ကိုယ်တိုင်ထူးသောဉာဏ်ဖြင့်မျက်မှောက်ပြုပြီးရောက်သွားတယ်ပရိသန္တိနေမှုကုန်သွားတယ်အကျင့်မြတ်ကိုကျင့်သုံးပြီးသွားတယ်ပြုဝဲကိစ္စတွေပြုပြီးသွားတယ်မကိစ္စအလုံးငါတပါသောပြုဝဲကိစ္စမရှိတော့ဘူးလို့သူ့ဘာသာသူသိပြီးယဟန္တာတို့မှာတပါအပါဝင်ဖြစ်သွားတယ်တဲ့ဒါကြောင့်ပြင်ပအာယုံတွေကြောင့်သို့မဟုတ်ကိုယ်ရင်းကအာယရဏတွေကြောင့်ခန္ဓာ၅ပါးကြောင့်ဒီလိုအာယုံတွေနဲ့ပတ်သက်ပြီးကိုယ်မှလောင်ကျွမ်းရတယ်ကိုယ်မပိုင်တဲ့အရာတွေနဲ့ပတ်သက်ပြီးလောင်ကျွမ်းရတယ်အဲ့တော့ကိုယ်မပိုင်ဘူးလို့သာသိပြီဆိုလို့ရှိရင်တော့လောင်ကျွမ်းမှုတွေငြိမ့်တယ်မပိုင်တော့ကိုယ်မပိုင်ဘူးလို့သိမှမပိုင်တဲ့တရားကိုလည်းမပိုင်မှန်းသိတဲ့အခါတတ်မှတ်မှုလည်းကင်းပါမှအေးငြိမ့်မှုဆိုတာဖြစ်နိုင်တယ်ကိုယ်မပိုင်သောအရာတွေကြောင့်အကုသိုလ်အဖြစ်မခံနဲ့ကိုယ်မပိုင်တဲ့အရာတွေကြောင့်ပဲကိုကိလေသာတွေနဲ့မနှိမ့်မြုပ်စေနဲ့ကိုအကျိုးနဲ့မဖြစ်စေနဲ့ရရှိတတ်တဲ့ဘဝလေးကိုတန်ဖိုးရှိစွာနေထိုင်အသက်ရှင်ပြီးတော့အမြဲသောတရားတွေကိုအမှန်တိုင်းမြင်ပြီးကိုယ့်အတွက်အနှစ်ရှိသောကိုယ့်အတွက်အဓိပ္ပာယ်ရှိသောအရာတွေကိုသာပြုလုပ်နိုင်ပြီးတော့လူနတ်နိဗ္ဗာန်သုံးတန်သောချမ်းသာကိုဆောင်ရွက်နိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဖြစ်အောင်ကြိုးစားဖို့ပဲလိုတယ်ကုသိုလ်သီတာအားကိုးရာဖြစ်တယ်သီလအနှစ်သမာဓိအနှစ်ပညာအနှစ်သီတာဘဝရဲ့အဓိပ္ပာယ်ဖြစ်တယ်အဲကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့ကိုယ်ဘဝရဲ့အနှစ်အစစ်ဖြစ်တဲ့သီလအနှစ်သမာဓိအနှစ်ပညာအနှစ်တို့ကိုရနိုင်၍အေးငြိမ်းရာအမှန်မြတ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်မြတ်များဖြစ်နိုင်ကြပါစေ